So, that's another truck fiber. No? Mm. Truck fiber is a commuter grain, deep tire, commuter grain, yip tire, a year, a deal. There is a composer, a co, commuter. So, this is another reaction. It's not a child, that's a deal. The chain is not a major. The chain is a better one. Can lose in a villain, no? Yeah. So, can I do it on a group of yellow? Can a villain, chow, sojourn, eh? Villain, chow, new, can a blue mule. ပုံဖော်ခြင်းတွေပါညာပြောတော့ဆိုတော့ဗီလိန်လို့ပြောလိုက်တဲ့အချိန်မှာအခုမျိုးလုံးနဲ့မှာအကိုကရုပ်ရှင်ရန်ကြီးရုပ်ရှင်ရန်ကြီးရယ်ပြီးတော့အပြင်ကတကယ်လက်တွေ့ဘဝမှာလဲဗီလိန်ဆိုတဲ့အရာတွေကဘယ်လိုဆိုတာကိုလည်းအခုရှုထောင်းရတယ်အခုနားလိုက်တာလည်းအပိုင်းလေးရှိရပါတော့ဆိုတော့အဲ့လိုမျိုးဆိုတော့ဒီဗီလိန်ကဘယ်လိုပုံဖော်ရမလဲဆိုတော့အခုစိတ်ထဲမှာအခုဖြစ်တည်နေတဲ့အခုဘယ်လို
အဲ့ဒါလေးကိုအဲတရေချာလေးရေးပြတယ်ပေါ့နော်။ဟိုမှာရုပ်ရှင်တွေထဲမှာဆိုလို့ရှိရင်တော့ဟိုမှာအကူကအဲဘက်မန်ဖန်ဆိုတော့ဆူပါဟီးရိုးကားရယ်လည်းကြည့်ရယ်ဆူပါဟီးရိုးတွေတော့မှာအကူကဘက်မန်ကိုကြိုက်တော့ဘက်မန်အဓိကဗီလင်ကဂျိုကာဂျိုကာဆိုလို့ရှိရင်သူကလူဆိုးဖြစ်နေတာမဟုတ်ဘူးသူကလူကောင်းမဲ့အစားသူ့မှာသူ့မိမရှိရယ်သူ့အပေါင်းအသင်းတွေရှိရယ်ဒါကောမစ်တွေကအကြောင်းရပါတော့အပေါင်းအသင်းတွေရှိတယ်သူကသူ့မိမကလေးမွေးဖို့အတွက်သူကပတ်စံရှာရင်းနဲ့မှအဲဟိုကမလုံသင့်တဲ့အရာတွေလုံးမိလိုက်တာပေါ့နော်လုံးမိလိုက်တယ်လုံးမိလိုက်ပြီးတော့သူ့ကိုတစ်ဖက်လူကပဲပြန်ပြီးစောက်ကျင့်ရပွားတာပေါ့နော်အိုမတော်မျက်နှာဖုံးကြီးတက်ပြီး red hook လို့သဘောထားပြီး red hook မျက်နှာဖုံးတက်ပြီးတော့သူကအဲ့လို gas ယုံလေးကိုသွားပြီးတော့ဘယ်တော့ဘယ်လိုပြောမလဲဓမြတိုက်တာပဲသွားလောက်တာပေါ့နော်အဲ့ဒါကိုဗမန်ကမြင်တော့သူ့ကို light နှိမ်နေတဲ့သူကအဲ့ gas တစ်ခုရှိရဲ့အဲ့ O ရဲ့ပေါ့နော်အဲ့ O လည်းပြုတ်ကျပြီးသူပြန်ထွက်လာတော့မှသူမျက်နှာအဲ့လို poison အစိတ်တွေမိပြီးတော့သူကအဲ့လိုမျက်နှာဆုပ်ပြတ်ပြီးတော့ smile ပုံနဲ့မျိုးသူ့ကိုသူစိတ်တစားဖြစ်ပြောင်းအဲ့အဖြစ်ပြောင်းလဲသွားတာပေါ့နော်ဆိုတော့ဗမန်ကသူ့ကိုကယ်လိုက်တယ်ဒါမှမဟုတ်သူမမီလိုက်ဘူးဆိုတော့တနည်းအားဖြင့်ပြောချင်တာကဒါကတော့ comic ဆရာဟာပါเนาะအခု2019မှာထွက်တဲ့ Joker ကားထဲမှာကျတော့သူအမေတစ်ခုသားတစ်ခုအဖေမရှိဘူးအမေကလည်းနည်းနည်းမပြည့်ဘူးပေါ့เนาะဟိုအုံနောက်တိတ်မပြည့်ဘူးပေါ့เนาะဘယ်လိုပြောရမလဲအုံနောက်နည်းနည်းချုပ်တဲ့နေတဲ့လူတွေမပါတယ်ဆိုတော့သူ့ဘာလဲသူကကောင်းရကောင်းဝယ်လှူစားတယ် Lucianor ပေါ့သူကသူအေးစေးဒီသူ့ဝါသနာနဲ့သူ Lucianor ပြစားတယ်လှုပ်ပေမဲ့လူတွေကသူ့အမြဲတမ်းရီးကြတယ်မင်းဟာသားတွေကမရီးရဘူးလို့ပါလို့ပေါ့သူလမ်းပေါ်မှာကနေတော့သူ့သူကနေဆိုင်းပုတ်တွေပါယူပြီးတော့အဲ့သူရိုက်တာပဲပေါ့နော်ဂန်လည်းကြည့်ပါဆိုတော့အဲ့လိုမျိုးတွေဆိုတော့တနည်းအားဖြင့်ပြောရမယ်ဆိုဒါတွေကဘာလို့လဲပဝန်းကျင်ကသူ့ကိုတွန်းပို့နေတာပဝန်းကျင်ကသူ့ကိုတွန်းပို့နေတာသူကလူကောင်းဖြစ်နေတာသိလားသူယထာဘာမှာဘူရာယမမနေလေကောင်းယထာဘာမှာအေးဆေးနေလေသူအဲလာစကြအဲ့အဲ့ချိန်မှာသူ့လက်ထဲမှာရှိနေတဲ့အရာကလည်းတနက်ဖြစ်နေတယ်အဲ့တနက်ဆိုတာကလည်းသူ့ကိုသူ့တငယ်ချင်းကခကြီးကမကောင်းဘူးခဲ့အောင်မင်းဒီတနက်ကိုယူထားပြီးမင်းကိုမင်းကာကွယ်ဆိုပြီးတော့အကောင်းနဲ့ပြောပေးမယ်ဒီကောင်ရည်ရွယ်ချက်ကကောင်းမနေပြန်တကယ်ပြီးတော့ပြန်ချက်လိုက်သေးရလေတကယ်မှသူဒီအလုရှင်တနက်ကဟိုမှာအကောင်ယူဂျိုကာလိုချင်တယ်ဆိုလို့ဟိုအတော်လိုချင်တယ်ဆိုလို့ပေးရတာဆိုပြီးတော့တကယ်မှအဲ့လိုသူ့ကိုချက်လိုက်အဲ့ချိန်မှာသူကလူတွေအကြောင်းသိသွားတယ်သိပေမဲ့လည်းသူကပြန်ရန်တွေ့လာဆိုတော့မတွေ့ဘူးသူ့လက်ထဲမှာရှိနေတဲ့တနက်နဲ့သူစိတ်ထဲရှိတယ်လို့သူဖြေရှင်းမလိုက်ဘူးဆိုတော့ပြောချင်တာနောက်ဆုံးမှသူဘာဖြစ်သွားလဲဆိုတော့ဂန်းလို့လည်းအပြီးဆုံးပဲကောက်တန်တစ်ခုလုံးမှွေချပလိုက်တယ်တကယ်လားဆိုတော့သူဖြစ်နေတာမဟုတ်ပေါင်းညာတွန်းပေါ်တာဆိုအပြင်လောကမှာလည်းအဲ့လိုမျိုးရှိရယ်ကိုကိုယ်တိုင်လည်းကြုံရဘူးတဲ့ကိစ္စမျိုးရှိရယ်နော်ဒါရရအောင်ပြောတော့ပါဆိုတော့ပြောချင်တာအခုမှမဟုတ်လူတိုင်းရှိခဲ့မှာပဲအခုအပြင်မှာဖြစ်နေတဲ့အလူဆိုးရက်ွက်ထဲမှာလူမိုက်ပါဆိုတဲ့ကောင်လေးရတယ်အရှင်းဆုံးပြောသူတို့မွေးလာတဲ့ကဆိုးဖို့ဟာလူဆိုးလူနေမယ်ကွာငါလောကကြီးအရွယ်တိုက်မယ်ကွာဆိုပြီးသူတို့ရွေးချယ်နေတာမဟုတ်ဘူးပေါင်းညာအဲ့ကောင်လူဆိုးမပေါင်းတဲ့ဘာညာဖယ်ကျင်ခံရပါများလာတော့လောကရွေးတိုက်မယ်ကန်လန်တိုက်ပြီးတော့ဘူဂလန်နေလာကြတယ်။ဒါပေမဲ့သူတို့နှလုံးသားထဲမှာတော့ကောင်းလာတယ်ရှိတယ်။ဒီစင်းနေဆိုအလကားပြောရမှာတကယ်ရှိတယ်။ဆိုတော့အဲ့သဘောတရားပဲ။အဲ့သဘောတရားပဲဆိုအကူကဒီထဲမှာဗီလင်ကိုအဲ့လိုပုံစံမျိုးပုံဖော်ထားတာ။ပြောချင်တာကတော့ငါလူဆိုးဖြစ်ရတယ်ဆိုတာမင်းတို့ကြောင့်ဆိုပြီးလက်ညှိုးတောက်လျှောက်ထိုးနေရတာမဟုတ်ဘူး။တကယ်ဘလို့ဖြစ်ရတယ်ဆိုတဲ့အသေးစိတ်ပုံစံမျိုးအကူအထဲထဲမှာဟိုရေးလာတာပေါ့နော်။အဲ့လိုပုံစံမျိုးလေးနဲ့အကူကကန်လို့ချင်တဲ့ဗီလင်ကိုအကူအနေနဲ့အကူအမြင်ရအကူပုံဖော်ပေးရတာအဲ့လိုမျိုးပါ။ဒီက aggressive ဘိုင်းတော့တော်တော် jam lyric ဘိုင်းလေးဟုတ်တယ်ကဲအဲ့လိုအကသမားလည်းဖြစ်တယ် music ကိုလည်းအဲ့လိုအထောင်အမြောက်တွေပါတယ်နော်နောက် aggressive ဖြစ်တဲ့ဘက်လည်းတွားကျင်တယ်ဆိုတော့အကူကအဲ့နေရာအဲ့ဒါတွေအကုန်လုံးခြုံပြီးလောက်တာပေါ့နော်အမှန်ကတော့အကူက storytelling လို့ပုံစံမျိုးနဲ့တော့လုပ်ရှင်နေသေးရဟိုမှာ bombast beat မျိုးနဲ့ပေါ့နော် music style မျိုးနဲ့ဆိုတော့အဲ့လိုမျိုး hip hop beat တွေမှာဟိုမှာအဲ့လို storytelling ပုံစံမျိုးလို့ဆိုပိုတော့မှအနစ်သာရရှိအောင်ဒါကတော့ balance တော့မျှပါတယ်မျှနေအောင်ထည့်ရ
เนี่ยสิบ่ว่าปล่อยอ่ะตัวบอดี้ปลายญาติกูรู้มิวสิกบายเทจนะจ้องอ่ะบายฟลูบายลิริกส์บายเนี่ยแล้วก็ไม่รู้สิ่งอะไรเนี่ยมาจ้วงเนี่ยปอมพอรู้กองอะไรมีมีลงอ่ะเพอร์ฟอร์แมนซ์บายอ่ะตะกายเมียนเมียนบีมาจีบิดอ่ะกูดีที่เนี่ยมันก็คือเปล่าจังนะมูเทยีเลยสุเป็นแม่มูเทปงนั้นแล้วว่ามันโหเป็นแกมปงนั้นกูแบบกูอ่ะไล่บีบิดอ่ะเลวเลยนะเนาะไอ้ที่กูแต่เมโลดี้แร็ปดีสุดแล้วหรือเปล่าหรือว่าเดี๋ยวไอ
ก็ดูอาชีพเปียโนจังเราอามนาเนี่ยบ่อ่าบ่นาอามนาอามนาไล่ดาไล่อ่ะเนี่ยตัวเนี่ยก็อะหลุบาทะชิมะตะเนี่ยกูเนี่ยตวยไปสู่กูอ่ะไล่ไม่ย้ายตวยน่ะล่ะไล่ว่าไอ้เฉยมากูอะหลุผิดตัวอ่ะเออกูตะชิมเนี่ยกูเรามาไล่ช่อไปตวยไปสู่น่ะไม่อยากมันนี่แต่ดอกหมดเดี๋ยวทุกคู่ลงเนี่ยไม่อยากกูอ่ะตวยมาสู่ไอ้เจียงเปลี่ยนไปสู่เลยไม่อยากไอ้เดบะเปลี่ยนไม่อยากเนี่ยบ่อดิก็บาแล้วสู่โน้ตดิมะเลยหน
ဟုတ်ကဲ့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 
ကျွန်တော်ကကိုလိုတမကွန်ထရိုးလုပ်နေရပုံလဲကိုအဲကျွန်တော်ဒီဗိုကယ်ကောက်လည်းအင်စထရူမန့်ပဲဆိုတော့အဲဟာကိုကိုယ်ကဒီခက်ချင်ဟုတ်တယ်ဟုတ်တယ်ကိုယ်ကဒီခက်ချင်အဲ့လိုဖြစ်မြောင်းလည်းလိုင်းသွင်းတယ်ဟုတ်တယ်ဒီလိုချက်ငါတော့ဒီလိုပဲမြင်နေခဲ့ရမင်းတို့ကြာရင်တော့ချအောင်တဲ့အဲ့လိုပါဘာလို့ဆိုတော့ဗိုကယ်ကြီးပဲတီးတဲ့နားထောင်တယ်ဘာလို့ဆိုတော့တချို့ဟာလေးတွေမှာကို
ထောင်လိုက်အဲ့စကလုံးတစ်လုံးကပြီးရဲထင်ရပြီမတကယ်တကယ် music ဖြောက်ကြည့်လိုက်မပြီးသလိုဖြစ်နေရမျိုးလေးရရှိရပေါ့နော်ကိုယ့်ဘာတကူပြန်အမားရှာတာပြင်ဆင်လာပေါ့နော်ဒီနေ့ကပြန်ပြောရမယ်ဆိုတော့ဆိုတော့အကိုတို့နေရာလုပ်ခဲ့တဲ့ high quality of villain မှာဟောအဲ့အချက်တွေနဲ့အကုန်ပြည့်စုံတယ်ဆိုတော့အကိုတို့လုံးဝမဲ့ပါအကို share ဖြုတ်ကြတာပေါ့နော် share ဆိုတော့ဒီကျင်းက villain ဖြစ်ပါတယ် villain ဆိုတော့ကျွန်တော်တစ်ချက်နဲ့တစ်ချက်တော့နောက်တော့ကြည့်ကြအောင်ထားတာဟုတ်ကဲ့ ready Let's get down, screaming, yeah, do it.
trauma de machule phi khada lo yoe chao lo phit pa cha de tin kwe to me phi sa su ne sa yai ga ne lu so de ya la na song ne lu de de ze wine ga cha de lu de cho chao ngo ma khwin yin so da shi yin da de khu da mie twet lo ma i ti sa ga che ga su taung le le ho di me sa twet de a yit che ro da a ti yue che mu de khu ma twet ga ma mu khe ba twet che lu ma ta ma sa yin twet be a ta ga twet sa twet de che se me phu ba ma yin ma sai khe sai da ma de le sia ye de lo ga long ga ma ni jo le nga ba ga be ma phi lai be I know I'm getting tired. Hey, yeah, but I still lie, I'm a fan. Treat me like a villain. It's time to roll the die. You know I'm the tide. Let the chaos run wild. နားဖောင်နေရတဲ့ vibe ဆိုလည်းဒါခံစားမိရတဲ့ဘယ်ခံစားမိလိမ့်မယ်တဲ့မင်းတို့လူကျင်တာဒါလာအေးဟုတ်ပြီငါအဲ့လိုဖြစ်ပြီမင်းတို့လူကျင်တာဒါလာဟုတ်ပြီလားမတဲ့ဆိုတော့ they created a monster မင်းတို့ဖန်တီးလိုက်တဲ့အခါကြီးကမကောင်းဆိုးဝါးတကောင်ကြီးဖြစ်သွားတယ်ဆိုတော့ villain ဆိုတာအမျိုးမျိုးရှိရယ်ကွာလူဆိုးရှိရယ်လူယုံမာရှိရယ်ဒါမဲ့ villain သူကယုံမာအကိုတို့အကိုဖန်တီးရတဲ့တခြင်းထဲမှာဖန်တီးရတဲ့ character ဆိုတော့ယုံမာတာပေါ့သူဆိုးတာဆိုးသွမ်းတာအကုန်လုံးနဲ့ against ဖြစ်နေတဲ့ကောင်ကြီးတဲ့ဆိုတော့ရုပ်မာတာမဟုတ်သေးရအဆင်ပြေရုပ်မာတာအဆင်ပြေတော့ဒီကပြောကြတာဒီကောင်ကလူဆိုးကောင်လူဆိုးအဲ့လိုမျိုးဆိုလူဆိုးဆိုးမယ်မိုက်မယ်ဟုတ်လားမရုပ်မော် तू ကအဲ့လိုဖြစ်တယ်ဆိုရင်လည်း तू အတွင်းစိတ်ထဲမှာအဖြူလေးရှိသေးတယ် तू ဖြစ်နိုင်ရင်တော့မှ तू လူကောင်းပဲဖြစ်ဖြစ်တခုပေါ့အကျိုးလူတွေအတွက်အကျိုးပြုတာဖြစ်ဖြစ် तू ကိုပြန်နေရာပေးရဖြစ်ဖြစ်ဒီ society ထဲမှာ तू ကလူကောင်းတယောက်အနေနဲ့ရှင်သန်ခြင်းသေးတဲ့မျောလင်းချက်တွေတော့ရှိတရားရောက်လက်ကမ်းပေးဒီပတ်ဝန်းကျင်ကလာသူ့အခွင့်အရေးပေးခဲ့ဒီ society ကလာအခွင့်အရေးပေးခဲ့ဒါမှမဟုတ်ဘယ်သူမှလုံးဝအခွင့်အရေးမပေးဘူးအရာလဲငါရွေးချယ်မှုတစ်ခုကိုတော့ငါတွေးခဲ့ဒါမှမဟုတ်ငါနောင်တာမရဘူးဟုတ်ပြီငါစတိုးမယ်ပေါ့အဲ့လိုမျိုးဖြစ်သွားတာဆိုတော့ဒါတော့ဘုံတက်ကိုယ်တိုင်ဆိုတော့ဒီပေးထားတဲ့ဖန်တီးပေးထားတဲ့ဖလေးပဲဖြစ်ပါတယ်